လူတွေကိုငါခွင့်လွတ်တတ်လာတယ်တခါတည်းမျောလင်းသလောက်မဖြစ်ပေမဲ့အမြဲတမ်းရှုံးပေးနေတဲ့ငါကိုချမ်းနေပြီးဟာတိုက်လောင်အောင်မလားခန္ဓာရရှိသောလူသားတယောက်ဖြစ်ချင်တယ်တကယ်ဆိုရင်လူဘဝတူတောင်းဝန်လာပါတယ်စာနာစိတ်များနဲ့ပတ်မသွားစေနဲ့ဘယ်သူတွေတရားပြက်ပြက်ကိုမပြတ်နဲ့ခွာတောက်ဘူးမူကရေများပါဠိအမှန်တိုင်းမဲ့စကားတွေဆိုအဖြူတဲ့ငါနှလုံးသားမရေရိုင်ဖို့ရှောက်တဲ့လမ်းတိုင်းဖြောင်းတအောင်စဉ်းစားမိသမျှညီများအောင်စာနာတတ်